ထာဝရဘုရားရဲ့ဝိညာဉ်တော်လို့ပြောရဲဆိုကျွန်တော်ဝိညာဉ်ခုနှစ်ပါးမှာနံပါတ်1ကထာဝရဘုရားရဲ့ဝိညာဉ်တော်ပေါ့နော်ဒီဟေရှာ7မှာဆရာဆောလူဆောနာပြောခဲ့ပြီးသွားပြီအဲ့တော့အရင်တစ်ခါကျွန်တော်ဘုရားသခင်ဝိညာဉ်တော်အကြောင်းပြောတယ်ထာဝရဘုရားထာဝရဘုရားဆိုတာယာဝေလေနော်ကျွန်တော်တို့သိကြတယ်အဲ့တော့ထာဝရဘုရားရဲ့ဝိညာဉ်တော်ထာအဲ့ယာဝေဆိုတဲ့ဘုရားရဲ့နာမတော်ကပရိညင်ဖွဲ့တဲ့အချိန်မှာသုံးတယ်လို့ကျွန်တော်ပြောပြီးသွားပြီပေါ့နော်နောက်ပြီးအဲ့နာမတော်ဘယ်နေရာတွေမှာသုံးတယ်လဲဆိုလို့ရှိရင်တရားသူကြီးမှတ်စာအခန်းကြီး6အခန်းငယ်34အဲ့အချိန်မှာပါလဲဆိုကီးတောင်เนาะပါဆိုဣသရေလလူမျိုးတွေကမိဒရန်လူမျိုးတွေရဲ့ဖိနှိပ်မှုကိုသူတို့နှစ်ပေါင်းများစွာခံရတယ်အဲ့အချိန်မှာဘုရားသခင်ကိုလူတွေကអော်ហិតကြတဲ့အချိန်မှာဣသရေလလူမျိုးတွေអော်ហិតကြတဲ့အချိန်မှာဘုရားရှင်ကကီးတောင်အားဖြင့်အပြည့်ပေးတယ်ထာဝရဘုရားရဲ့ဝိညာဉ်တော်ကကီးတောင်ပေါ်မှာတက်ရောက်လာတယ်သူကစစ်တပ်ကိုစုစည်းတယ်နော်အဲ့ဒါကိုကျွန်တော်တို့နော်အဲ့ဖတ်ကြည့်ရင်တွေ့လိမ့်မယ်နော်တစ်ချက်လောက်ဖတ်ကြည့်ပေးပါနော်တရားသူကြီးအခန်းကြီး6အခန်းငယ်34ဟုတ်ပြီရမလားဖတ်ပြီးပါနော်ကျေးဇူးပြုသာဖြဲဝိညာဉ်တော်ဒီဂီတောင်အပေါ်မှာတက်ရောက်၍သူဒီတဘိုးမဟုတ်သဖြင့်အပြေစာသားတို့ဒီလိုက်ကြရင်အဲ့တော့ तू ဟာထားပါတော့နော်ဒီလောက်လူတောင်းနဲ့ခြီးပြီးတော့နော်သုံးဟိုတောင်းနဲ့ခြီးပြီးတော့မှ तू ရှိရတဲ့မှာဖះရှံသူ့ကိုလူ300ပဲရွေးကိုင်းတယ်ဒီတာဂီတောင်အကြောင်းဖတ်ကြည့်ပါနော်တရားသူကြီးမှတ်စာအခန်းကြီး6အခန်းကြီး9မှာအဲ့တော့ဒီလူ300ကိုလည်းလက်နက်ကဘာပဲပေးတာလဲဆိုလို့ရှိရင်သူဒီလူ300ကိုလည်းပေးရတဲ့အရာနောက်ဟိုဟာပေါ့ဘာလမ်းလေမီးအိမ်လေမီးအိမ်နဲ့အဲနောက်တော့ trumpet နဲ့ trumpet ကြပါလေတဘိုးเนาะအဲ့တော့တဘိုးနဲ့ဒီမီးအိမ်နဲ့ပဲပေးရတယ်ဒါပေမဲ့ဖျားရှင်ကသူ့ကိုစစ်နိုင်ရတဲ့အကွင်တဘာဝလွန်ဘုရားမားစားတယ်ဆိုတာကိုအိဇလန်ကိုဖတ်ကြည့်ကြပါเนาะအဲ့ဒါပါလဲဆိုတော့ဗရိညင်ရဲ့ဗရိညင်ရဲ့အကျိုးတွေကပါတယ်ရှိမလဲဆ iam Linda Sage ကတင်ခဲ့တယ်เนาะအဲ့ဒါတွေပြန်နားထောင်မှာပြန်ဆင်ခြင်းမှာဗရိညင်မှာကာကွယ်မှုပါတယ်လွတ်မြောက်ခြင်းပါတယ်အဲ့တော့ဘုရားရှင်ရဲ့တဘာဝလွန်ကာကွယ်မှုကိုဖြစ်စေတဲ့ဝိညာဉ်ဖြစ်တယ်เนาะအဲ့ဝိညာဉ်တော်ကဒီထာဝရဘုရားရဲ့ဝိညာဉ်ကြီးတော်ပေါ်မှာဒီနေ့ဆိုဒီဗရိညင်ထဲမှာထောက်ပံ့ခြင်းရှိရယ်ဆိုတော့ကျွန်တော်တို့ပြောကြတယ်ကာကွယ်မှုရှိရယ်ဆိုတော့ပြောကြတယ်ကျမ်းမာခြင်းရှိရယ်ဆိုတော့ပြောကြတယ်အဲ့တော့ကျွန်တော်တို့ဒီဗရိညင်ရဲ့အကျိုးရလဒ်တွေအားလုံးကိုကျွန်တော်တို့အော်ဆ iam Linda Sage ကတင်ခဲ့တယ်ပေါ့နော်လက်နက်တွေလဲတယ်ဆိုတဲ့အကြောင်းလေးအဲ့ဒါကိုဖြစ်စေမဲ့ဝိညာဉ်ကထာဝရဘုရားရဲ့ဝိညာဉ်ဖြစ်တယ်အမလို့ကျွန်တော်တို့ဟာထာဝရဘုရားရဲ့ဝိညာဉ်နဲ့ပြည့်စုံမှုလို့တယ်နော်ဝိညာဉ်တော်နဲ့ပြည့်စုံမှုနေပါလို့ရှင်ဘောလူကပြောတယ်အကျွန်တော်နေ့ရက်တိုင်းမှာတောင်းလျှောက်မယ်ဒီထာဝရဘုရားရဲ့ဝိညာဉ်ရဲ့ဥဆောင်ခြင်းလမ်းပြခြင်းမဆခြင်းကျွန်တော်တို့ကဥဆောင်တာမဟုတ်ဘူးကိုယ့်ရဲ့သက်တာထာဝရဘုရားရဲ့ဝိညာဉ်တော်ကဥဆောင်လမ်းပြခြင်းအဲ့ဒါကိုကြမ်းကြက်တချို့ကျွန်တော်တို့ဖတ်မယ်နော်ဟေရှာယ59:19အဲ့ဒါကိုဒီသူတို့အဖွဲဖတ်ပေးပါဟေရှာ59:19လုကာ48ကိုမာအမ်ဒစ်ဖတ်ပေးပါကိုရိန္သုဩရစာဒုတိယစာဆောင်အခန်းကြီး3အခန်းငယ်19နိမရန်ဖတ်ပေးပါဖြစ်၍နောက်မျက်နှာသာလို့နေသက်ရယတ္တာတို့သည်သာရပြာ၏နာမတော်နှင့်ဘုန်းတော်ကိုယုံကြည်ကြလိမ့်မည်။ယေသူ၏ရမုန်ကဲ့သို့ဝင်သောအခါသာရပြာ၏ဝိညာဉ်တော်သည်ဖြည်းသားလိမ့်မည်။ပြန်ဖတ်ပါအောင်နောက်တစ်ခေါက်နော်အားလုံးကြအောင်နော်နောက်တစ်ခေါက်ဖတ်ပြီ။ဖြစ်၍အနောက်မျက်နှာသာလို့နေသက်ရယတ္တာတို့သည်သာရပြာ၏နာမတော်နှင့်ဘုန်းတော်ကိုယုံကြည်ကြလိမ့်မည်။ရန်သူပြည်ရမုန်းကဲ့သို့ဝင်တော်အခါသာဝရဘုရားဝိညာဉ်တော်စီးကားလို့အဲ့တော့မြန်မာကျမ်းစာမှာတော့ထာဝရဘုရားဝိညာဉ်တော်ကစီးတာတားစီးတာပေါ့ဗျာနော်ရန်သူကရည်လွှမ်းမှုလို့လာတယ်အချိန်နဲ့ဝင်လာတယ်ထာဝရဘုရားဝိညာဉ်တော်ကတားစီးတယ်အဲ့မှာ lifted the standard လို့ခေါ်တယ် English လို့ standard ဆိုတာဒါအရင်ကျွန်တော်လေ Jehovah Nisi ပေါ့နော် Jehovah Nisi ဆိုတာသင်ခန်းစာကိုပြန်နားထောင်ခြင်းသိလိမ့်မယ်ယ
ตะเกออ่อนแลหมอดีญีบังงารุยัดดีมั้ยดีมางารุต่ายมั้ยสุทาวราพยาเยวิญญ์เนาะอ่ะตาสีดาบ่เอ้อบาซอกากวยหมู่เนี่ยอ่อนญีเจมหมอถ้าปริญญ์เนี่ยอจุยาละกูตุยอะแล้วถ้าจั้นซาอ๋อผัดไปบ่เนาะมิสแอนดิสชิลูกาเลงเงินซะชิทาราพยาเยวิญญ์เนาะดีงะอ่อมาตีรหมูอีอ่อตะคิงเยชูอะเปียวเลยทาราพยาเยวิญญ์เนาะงะอ่อมาตีเดบ้าจ่องตีเดแลสับบี้ผัดไล่บ่เนาะอะคังเงินสะโกวะนี่ดาวชอกอะจ้องหมู่กา เจ้าหมู่ก็เซนดาโดอ่าวามยอกเสียตะเรียนโกจาเปาะสีจิงกางาโกปฏิเสธเลยเยชูคริสต์ตัวอ่ะโลกมาอหมู่รอซองได้เฉยมาตัวลูซาดิขันนาลูซาဖြစ်တယ်เนาะအကုန်လုံးကိုတကူအာနုဘောအကုန်လုံးကိုစွန့်ပယ်ခဲ့တယ်လူသားလို့မွေးဖွားလာတယ်ဒါပေမဲ့ခရစ်တော်လူသားဒီဖြစ်တယ်ခရစ်တော်ပေါ်မှာထာဝရဘုရားဝိညာဉ်တော်တက်ရောက်လာတယ်ဒါအသက် 30ရှင်သောဝိညာဉ်တော်ခရစ်တော်အထဲမှာရှိပြီးသားဖြစ်တယ်ချိန်ဝတ်ပြီးသားဖြစ်တယ်ခရစ်တော်ကဗိမာန်ဖြစ်တယ်အမြင်နဲ့ဝိညာဉ်တော်လမ်းပြမှုအပြင်သူကသမာတရားတွေသိတယ်အသက်ဆန်းတဲ့နေ့အွယ်မှာတည်းကသူကကြံတက်ပုံကိုယ်ကိုအာအပြင့်လောင်သူပြောနိုင်တယ်လို့ဖြစ်တယ်ဒါပေမဲ့အဲ့ဒီအရာတွေပဲမဟုတ်တော့ဘူးဒီညံပညာကိုပေးတဲ့ဝိညာဉ်မှမဟုတ်ထာဝရဘုရားရဲ့ဝိညာဉ်ပရိညာရဲ့တက
du ye mam des khuna le na okay che mwa do du re ana go pyaw si chin ga laga than twa chout tha le shi do du ro a lwe che a chang ne pyaw chin ne nyasi gan do du ro a nyasi pyan nyin chin a chang go pya si chin ga laga အဲ့တော့ အမ အနာငင်းချင်းနေ လွတ်မြောက်ချင်းနေ เนาะ ဒါ နောက်မှပဲ အသေးစိတ် เนาะ အရင်က လည်း ကျွန်တော် ပြောခဲ့ပူတာရှိတယ် အခု တော့ ကျွန်တော် မပြောတော့ဘူး เนาะ ဒါ လीအ လုံးက ပဒိန်ငင်ရဲ့ ကောင်းကြီး မင်္ဂလာ ဖြစ်တယ် ပဒိန်ငင် ဆိုတာ စောင့်ရှောက်တယ် ပေါ့ เนาะ ဘုရားရှင် တာဝန် ယူတယ် အဲ့တော့ အစောင့်ရှောက်မဲ့ ဖြစ်နေတဲ့ သူတွေ မျက်စိ ကန်းနေတဲ့ သူတွေ ခြင်အောင် ခံတဲ့ သူတွေ အဲ့အမှာ ဘာလို့လဲ ဆိုတော့ ခရစ်တော် ပေါ်မှာ ထာဝရ ဘုရား ဝိညာဉ် တော် တက် ရောက်လာ နိမရန် နောက်ထပ် ကြံကြက် တစ်ခု ဖတ် ပေးပါ เนาะ ကျေးဇူးတော်ဝိညာဉ်တော်တရားကိုဆိုလိုတဲ့ဒီဖြတ်ခီဝိညာဉ်တော်တရားသူလွတ်ချင်းချမ်းသာကိုပေးတဲ့အင်းကျွန်တော်ဝိညာဉ်တော်တရားဆိုတာဝိညာဉ်တော်လို့ပဲရေးတာပေါ့เนาะအမှလွတ်မြောက်ခြင်းလွတ်ချင်းချမ်းသာဆိုတာ freedom လွတ်မြောက်ခြင်းဆိုတာကျွန်တော်တို့ကဉာဏ်ပညာဘယ်လောက်လိုအပ်လဲဟောတော့မလားဖရားရဲ့ဉာဏ်ပညာဆိုတာဘယ်အချိန်မှာဘယ်လိုပြုမှုသင်တယ်လဲဘယ်လိုပြောဆိုသင်တယ်လဲဘယ်လိုမျိုးခြေလှမ်းလှမ်းသင်တယ်လဲဆိုတော့သိကျွမ်းခြင်းဖြစ်တယ်ကျွန်တော်တို့ဆိုကျွန်တော်ဆရာဆရာမတွေကဉာဏ်ပညာအတွက်တကယ်စုတောင်းပေးကြတယ်မနေ့ကကိုစားပြုစုတောင်းပါလဲစုတောင်းပေးကြတယ်ကျွန်တော်တို့ကတခါတလေလေးဒီလိုအနာရ
မကျမ်းစာမှာတော့ဉာဏ်နဲ့ပညာနဲ့ကိုတွဲရတာเนาะဉာဏ်ဆိုတာကြတော့နားလည်ခြင်းကိုပြောတာเนาะပညာကြတော့ wisdom ပေါ့နားလည်ခြင်းကြတော့ English တူကခွဲရ the spirit of understanding what the spirit of wisdom and the spirit of understanding အဲ့တော့ကျွန်တော်တို့ကဘာလို့အပ်တယ်လဲဆိုလို့ရှိရင်ပညာကိုလိုအပ်တယ်ပြီးရင်နားလည်ခြင်း understanding ရှောလမုန်မင်းကြီးဆိုလောကမှာလောကတတ်တွေဒီဏ္ဍာမတွေအလေးအလာတွေနောက်ဟိုနားလည်တာပေါ့နော်ဖျားရှင်ရဲ့သဘောတွေကျွန်တော်တို့မှာနားလည်ခြင်းလိုအပ်တယ်နော်နောက်ပြီးရင်ဒီခရစ်ဝင်ကျောင်းဖတ်လိုက်လို့ရှိရင်ကိုရောပေါ်ပြတဲ့နားလည်ခြင်းလိုအပ်တယ်နားလည်ခြင်းတိုးပွားဖို့လို the spirit of understanding အဲ့ဒါကိုဒီဝိညာဉ်တော့တပါးပဲအဲ့တော့ဝိညာဉ်ခုနှစ်ပါးပေါ့နော်မိဘုံတပုံညာနေခုနှစ်ခုပွားလို့ရတယ်လို့ပေါ့ဝိညာဉ်ခုနှစ်ပါးလို့ကျွန်တော်တို့ကပြောရဲဆိုတဲ့အချိန်မှာထာဝရပြားဝိညာဉ်တော်ကခုနှစ်မျိုးအလုံးလုံးတတ်တယ်အဆရာစောလူလည်းဥပမာပေးထားတယ်ပေါ့နော်လူတယောက်ကအလုတ်အမျိုးမျိုးလုပ်လို့ကျွန်တော်တို့ကထာဝရဘုရားဝိညာဉ်တော်အလုတ်အမျိုးမျိုးလုပ်တာကိုကျွန်တော်ကလက်ခံဖို့လိုတယ်ကျွန်တော်တို့အသက်တာမှာဘုရားရှင်ပေးခြင်းတဲ့အရာတွေအကုန်လုံးကိုလက်ခံဖို့လိုတယ်အဲ့တော့ဒီမှာပါလဲဆိုလို့ရှိရင်နားလည်နိုင်စေတဲ့အရာပေါ့နော်ဉာဏ်ကိုပေးတဲ့ဝိညာဉ်နောက်ပြင်ပါလဲကြံစီတက်စွမ်းအမှမြန်မာလိုကကြံစီတက်စွမ်းဆိုပေါင်းရတာအင်္ဂလိပ်လိုကကြတော့ကြံစီတာတသက် the spirit of counsel ကြံစီတဲ့အချိန်မှာတိုင်ပင်ပေးတာ counsel နောက်ပြီးရင်တက်ဟိုကစွမ်းနိုင်တာ spirit of might เนาะအဲ့တော့ကြံစီနိုင်တဲ့ဝိညာဉ်ကပါလဲဆိုရင်ကျွန်တော်တို့က counsel ဆိုတာ counseling လို့ပဲတိုင်ပင်မှုတွေရမယ် plan တွေထားနိုင်မယ်ယူပါယုံတွေထားနိုင်မယ်ဒါတမန်တော်ဆိုင်ရာပေါ့เนาะဘယ်လိုရှေ့တိုးမလဲဆိုတဲ့အရာတွေ management တွေเนาะဘယ်လိုမျိုးကင်တွယ်မလဲဆိုတဲ့အရာတွေเนาะအဲ့ဒါကိုကျွန်တော်တို့ကဒီဝိညာဉ်တော်ရဲ့လမ်းပြမှုဒါလိုအပ်တယ်ပြီးရင်တက်စွမ်းနိုင်တာ the spirit of might တက်စွမ်းနိုင်နေဆိုတဲ့ညမှာရှန်စုံပေါ်မှာအဲ့ဝိညာဉ်တက်ရောက်လာတဲ့အချိန်မှာသူကတကယ်အားကြီးတယ်
စိတ်ဓာတ်ခွန်အားလည်းတက်လာတယ်ခန္ဓာခွန်အားတွေရောအလုံးစုံတက်လာတယ်เนาะအဲဘာပဲပြီးပြီးပြီးမြောင်လုံနိုင်တယ်ကြံစီတာပဲမပြီးဘူးလေအဲ့ဒါကိုဖြစ်မြောင်လုံနိုင်ရတယ်ဟုတ်တယ်မလားကြံစီတာလည်းမကြံစီပဲနဲ့ပဲကိုလုံနိုင်တယ်အားရှိတယ်ဆိုတာပဲလည်းမရဘူးအဲ့တော့ကြံစွဲကြံစီတယ်လက်တွေမလုံနိုင်ဘူးဆိုလည်းမဟုတ်ဘူးအဲ့တော့လက်တွေလုံနိုင်မှုကျွန်တော်တို့အခုမီနီစထရီအနေနဲ့ရော
ဒီကြောင်းဝါလူနာကိုစေကုမယ်ဆိုလူနာလက်ခံခွင့်ပြုခြင်းပေးသလိုပေါ့နော်အဲသူ့ကိုစံတတ်မှုခွင့်ပြုဖို့ပေးသလိုဒီဝိညာဉ်ခုနှစ်ပါးကျွန်တော်တို့အမှုတော်ဆောင်မယ်ဆိုရင်ညမှာကျွန်တော်တို့ကခွင့်ပြုဖို့လိုတယ်အဲ့တော့မှာတတ်ဆွမ်းနိုင်ခြင်းပေါ့ကျွန်တော်တို့ဘက်မှာတတ်ဆွမ်းခြင်းလိုအပ်တယ်အဲ့တော့နောက်ဆုံးနှစ်ခုကပါလဲဆိုလို့ရှိရင်ပြောပါအောင်ပါလဲထာဝရဘုရားကိုသိ၍
knowing God matu da sia bad ka upama pe ga de tu a bolong thama tia o chang ti da ne ai bolong thama ne ti jwan da ne aku thawra bya o ti da ja ro ti jwan da ba da bya a chang ti da na le da the spirit of understanding na le nai ne win yin nyan go pe da win yin aku di ma ja ro thawra bya ne yin ni jwan wen mu intimacy chanar lo ta a lu a de bya ne mait taha a pwae da ai win yin no a chanar ne mait taha a pwae da win yin phit de aro when you know net and all make the half women, see John Lame, Tower of Piaule, Tayo, T. John Lame. See, I ain't alone now like Kansalame. See, I'm a little in the sage bozo. Two Pausalia, two tail me on the end, let can be a chima, Papi Gamma. Mention a rough piao, Tayo, say Chanam, or Piana, T. Jamo, Yenibule, Mazare, when you know a pin bowl, a bile, Tower of Piao, Chow Yun Jin, a young Yeji, no Piachin, Chow Yun Jin, imitant Yeji, Chow Yun Yu DJ. ดูซิไอ้กูช่าวน่ะพะย่ะกูจ้าวย่นน่ะพะย่ะกูนำมาติดท่าล่ะตะแกกုံอยู่ล่ะพะย่ะกูกวยอ่ะไอ้นี่วุ่นญินเนาะอะเราผิดเสียตะชู่หลูเนี่ยพะย่ะกูป้อป้อตันตันตบอท่าเลยสมมุติว่าดีวุ่นญินกูยังหลูอัดนี่ล่ะผิดแต่อ๋อเราอะหลูเว้ยเราเปล่าป่ะจริงนะดาทีท่าวราพะย่ะเนี่ยวุ่นญินคุณป้าจ้าของเราอตูเลยเราเปล่าล่ะอธีสิทธิ์ก็เราเราอายิแช่ตินโหลย่ะวะเนาะだใบ้อะยังอ่ะติงงั้นซะแล้วติมิบิสรอน้าเลยจ้าล่ะกูเต
အဲ့တော့သခင်ယေရှုအသက်တာမှာဒီဝိညာဉ်ခုနှစ်ပါးနဲ့ပြည့်စုံတယ်ကျွန်တော်တို့လည်းအဲ့ဒီဝိညာဉ်ခုနှစ်ပါးနဲ့ပြည့်စုံမှုတအားလိုအပ်တယ်ဘာလို့ကျွန်တော်အဲ့ဒီစကားကိုပြောသလဲဆိုရင်ကျွန်တော်တို့ဆရာဆောလုဖတ်ခဲ့တဲ့ကျမ်းစာကိုပဲကျွန်တော်တို့ပြန်ဖတ်ကြမယ်ပရောဖက်ဟေရှာယရဲ့ကျမ်းကိုဖတ်ကြမယ်ဟေရှာအနာဂတ်ကျမ်းအခန်းကြီး 7 အဲ့တော့အခန်းငယ်တစ်ကစာရေရှဲအမျိုးအငုံနိုင်တယ်ရေရှဲကဒါဝိတ်ကနေအစဉ်ဆက်ဆင်းသက်လာတယ်ဘယ်သူလဲဆိုတော့သခင်ယေရှုနော်ပေါ်လာတယ်အဲ့တော့သခင်ယေရှုရဲ့သခင်ယေရှုမှာအဲ့တော့ရေရှဲအမျိုးအငုံနိုင်အတက်ပေါက်လိမ့်မယ်အဲ့အတက်ကသခင်ယေရှုကိုပြောတာဖြစ်တယ်သူဤအမြင့်တို့တွင်အညွန့်ဒီအသီးသီးလိမ့်မယ်နော်အဲ့အညွန့်ဟာအသီးသီးလိမ့်မယ်နော်အဲ့တော့ထာဝရဘုရားရဲ့ဝိညာဉ်တော်
Nyane pinyao bida wunyi jian si jaswan nai ne tati. The spirit of counsel and might, taura piao tiwi chao yung do dabo. The spirit of knowledge and fear of the Lord. Bida wunyi no di todu aboma jain wu do mu le me. Dula, yishu kredo aboma di wunyi kuna bae lambia bu sao nye shi. Todu di taura piao gu chao yung jenai mui liyo di piwi. Mimi miasi mien di atai te amasi ye. Mimi na cha di atai ma song cha pe. ကိုယ့်ရဲ့အပြင်ပန်းတရံနဲ့မဆုံးဖြတ်ဘူးဆိုတာเนาะအဲ့ဖျားကိုကြောက်ရုံနဲ့ဆိုတဲ့သဘောဒီကိုယ့်ရဲ့အပြင်ပန်းတရံနဲ့မဆုံးဖြတ်ပဲနဲ့ဖျားရဲ့မာသာမှုနဲ့သွားစင်းစင်းသားတို့အမှုကိုတရားတော်အတိုင်းစီရင်နှိမ်ချတော်မြည်ကြီးသားတို့ဘာနိုင်နေလဲဖြောင်းမတ်စွာဆုံးဖြတ်လိုက်ပြီမြည်ကြီးကိုနှုတ်ကပတ်တော်လန်တန်နဲ့ဒဏ်ခတ်၍သိုးတော်သူကိုနှုတ်ခမ်းထွက်တတ်နဲ့ကွန
No, no cuvânt de land, ne mijiu dan cate. Am un cuvânt de amenzi în avolure. Sau ce mai bine, no cuvânt de amenzi în aia, sau dan cate me. No cuvânt de credo, no cuvânt de genera ci în aia, sau ali genera blu domle. Credo dan cate un genera la dui, ubu masu bazu, no mi maning ubrima, luta luci, sau banane ce am zis, ubria și vida, te adu dia e ubriu, tau bian la idam, ho, ubri biniașina, ubri e tibi vida. Pe te adu dia luta tamau, tu e ce ma, e ubriu. Execute o blida, let's do it in the omelida.
ကျွန်တော်ဒီလိုပြောရင်နားလည်းမထင်ဘူးเนาะအဲ့တော့ခရစ်တော်ဟာဒီနှုတ်ကပတ်တော်နဲ့စီရင်ပိုင်တဲ့အခွင့်အရေးခရစ်တော်ရှိပြီးသားဖြစ်တယ်ပဲကျွန်တော်တို့ဟာတကယ်ခရစ်တော်နဲ့အမွေဆက်ခံတဲ့သူတွေအနေနဲ့ဖျားရှင်ရှိမှာဘယင်အရာယေဘရဟိတ်နေရာမှာရတဲ့သူတွေအနေနဲ့ဒီနှုတ်ကပတ်တော်ကိုပါဆိုတော့လက်တွေ့အမိန့်ကျင်ညာလိုက်တာဖြစ်တယ်တရားသူကြီးကိုကျွန်တော်တို့ကဒီအရာကိုဖန်တီးတာမဟုတ်ဘူးကျွန်တော်ဘောကသိလားမသိဘူးငါဥမာအနာငြင်းခြင်းအကြောင်းပဲပြမယ်အနာရောဂါငြင်းခြင်းဒီခရစ်တော်စီကနေလာတာတန်ကျက်တော်အဖြစ်အော်ယေရှုခရစ်တော်ရဲ့ဒဏ်ကျက်တော်အပြင်ဒီခန္ဓာကိုယ်ကအနာငြိမ်းနေဆိုလူပြောက်ပေါ်မှာကျွန်တော်တို့ကကြင်ညာလိုက်ခြင်းဒီဒီလိုအဓိပ္ပာယ်နားလည်ပြီးခြင်းနော်နောက်ထပ်ရှင်းအောင်ဥပမာပေးမယ်မာန်ဒစ်ကကျွန်တော်ကိုဆက်ပြကိုတိုက်ဆက်ပြပေါ့နော်လက်ဆောင်ပေးရဆိုပါဆိုနော်အဲ့ဆက်ပြကိုကျွန်တော်ကသုံးလိုက်ခြင်းဒီဒီဆက်ပြအတွက်လည်းကျွန်တော်အဖို့အခမပေးဘူးယောဂပိုးတွေကိုလည်းကျွန်တော်ကတတ်တာမဟုတ်ဒီဆက်ပြကိုတီထွင်တဲ့လူပြယောဂပိုးတွေသတ်ဖို့လုပ်သေးတာအဖို့အခပေးတဲ့အတွက်လည်းမာန်ဒစ်ကပေးပြီးသားကျွန်တော်ကပါလက်တွေ့ကျင့်သုံးလိုက်တာကျွန်တော်ဒီလိုပြောရင်နားလည်းမထင်ဘူးเนาะအမှနှုတ်ကပတ်တော်နဲ့ကျွန်တော်ကဒဏ်ခတ်တယ်ဆိုတာလေအမိန့်ကြီးအမှအနာငင်းခြင်းကိုအမိန့်ကြီးညာရင်ကျွန်တော်ကယောဂပိုးတွေနောက်ပြီးဒီအနာကိုဖြစ်စေတဲ့နတ်ဆိုးဝိညာဉ်ဆိုးတွေပေါ်မှာကျွန်တော်ကဒဏ်ခတ်လိုက်တာဖြစ်တယ်တိုင်းပြည်ကိုကောင်းကြီးမင်္ဂလာခံစားဖို့ကျွန်တော်ကအမိန့်ကြီးညာရင်တိုင်းပြည်ကိုအစိုးရအောင်လုပ်မယ်ဝိညာဉ်ဆိုးတွေမှောက်မိုက်တကူတွေကိုကျွန်တော်ကဒဏ်ခတ်လိုက်တာဖြစ်တယ်မှတ်ရသလားเนาะအဲ့ဒါမလို့ဒီနှုတ်ကပတ်တော်ရဲ့ဒဏ်ခတ်ခြင်းတကူဆိုတာမြေကြီးကိုနှုတ်ကပတ်တော်လှန်တန်နဲ့ဒဏ်ခတ်ပြီးသောသောသူကိုဆိုတဲ့နေရာမှာဝิญဉ္ဇိုးတွေလည်းပါတယ်ကျွန်တော်တို့ကအသွေးသားရှိတဲ့ရန်သူတွေနဲ့တိုက်ခိုက်တာမဟုတ်ဘူးတဲ့နားလည်အောင်ပြောပြတာကျွန်တော်ကလူတွေကိုခွင်းလွှတ်အောင်မှန်တယ်ဒါပေမဲ့ဝิญဉ္ဇိုးတွေကိုဘာလို့ရမလဲဆိုတော့နှုတ်ခမ်းထွက်တတ်နဲ့နှုတ်ခမ်းကနေထွက်လာမယ့်အရာเนาะအမှထွက်တတ်เนาะအဲ့တော့ဝิญဉ္ဇိုးတော်ကိုလည်းပြောချင်တာဒီအသက်လေ breath rua ဆိုတာဝิญဉ္ဇိုးတော်လည်းเนาะကိုယ်မြက်လိုက်မယ်တရားနှစ်သစ္စာဒီသူဤကပန်းခါဒါသစ္စာဆိုတာတမန်တရားကိုပြောတာလေသစ္စာဆိုတဲ့ကပန်းဆိုတာဓမ္မသစ်မှာလဲကျွန်တော်တို့ခရစ်တော်ကအဲ့အတိုင်းပဲဖြစ်တယ်ပေါ့နော်သူမှတရားမျှတခြင်းရှိတယ်တကယ်ကိုတစ္ဆာနဲ့ပြည့်စုံတယ်တမာတရားနဲ့ပြည့်စုံတယ်မှန်ကန်ခြင်းနဲ့ပြည့်စုံတယ်ဘယ်တော့မှမဖောက်ပြန်တတ်ဘူးအဲ့ခရစ်တော်ရဲ့ခါးစည်းပေါ့နော်အဲ့ဒီနိုင်ငံတော်ကဘာလဲဆိုတော့တောခွေ့သူတငယ်နဲ့အတူနေလိမ့်မည်ကျတဲ့သူစိတ်တငယ်နဲ့အတူအိတ်လိမ့်မည်နွားတငယ်ချင်းသေးသူငယ်စူအောင်ကျွေးသောအကောင်တို့သည်အတူသွားလာကြလိမ့်မည်လူသူငယ်သည်သူတို့ကိုပို့ဆောင်လိမ့်မည်အဲ့တော့ဒါဝิญญနောဥဆောင်တဲ့အတ္တတာပေါ့နော်ဒီမှာကြီးနွားမနဲ့ဝမပြီးအတူကျက်စား၍သူတို့သားငယ်များသည်အတူအိတ်ကြလိမ့်မည်ရှင်သေးသည်လည်းနွားကဲ့သို့မျက်ကိုစားလိမ့်မည်တို့ဆိုသူငယ်သည်လည်းမွေဆိုးတွင်းပေါ်မှာကစားလိမ့်မည်နို့ကွာသောသူငယ်သည်မွေဟောက်တွင်းဝ၌မိမိလက်ကိုတွင်းလိမ့်မည်ငါ၏တန်ရှင်သောတောင်တပင်လုံး၌အချင်းချင်းညှင်းဆဲခြင်းဖြတ်ဆင်းခြင်းကိုမပြုပါအကြောင်းမူကားပင်လေရည်သည်မိမိနေရာကိုလွှမ်းမိုးတကဲ့သို့မြေကြီးသည်ထာဝရဘုရားကိုတိကျွမ်းခြင်းပညာနှင့်ပြည့်စုံလိမ့်မည်အာမင်အဲ့တော့ဖျားရှင်လွှမ်းမိုးတဲ့ဒီနိုင်ငံတော်လွှမ်းမိုးတဲ့နေရာမှာညှင်းဆဲခြင်းမရှိဘူးဖျားအောင်တည်ကျွမ်းခြင်းကိုကျွန်တော်တို့ကအဲ့လိုဖန်တီးရမယ်အသင်းတော်တွေအနေနဲ့အဲ့တော့လူအနေနဲ့ကြည့်မယ်ဆိုဘယ်လိုလုပ်ဒီနွားနဲ့ဝတ်ဝင်နဲ့ဘယ်လိုလုပ်အတူတူအိမ်ပါလဲကျွန်တော်ပြောတာအဲ့အဲ့ဒါကဥပမာတွေအမျိုးမျိုးကျွန်တော်တို့နားလည်အောင်ပြီးနေတာဒါဟီဘရူးတွေရဲ့ယဉ်ကျေးမှုပေါ့နော်ကျွန်တော်တို့ဘာလဲဆိုလို့ရှိရင်မဖြစ်နိုင်တဲ့အရာတွေအားလုံးဖြစ်လာမှာမအပ်ဆက်တဲ့အရာတွေဖြစ်လာမှာလူမျိုးရင်းမုန်းတီးမှုတွေလည်းအမှပါဖြစ်လဲဆိုချစ်ချင်းမေတ္တာပဲဖြစ်အခုဆိုကြည့်အမေရိကန်ပြည်ထောင်စုမှာလူမဲတွေလူပြူတွေပြဿနာတက်တယ်ဆိုတာကျွန်တော်တို့ကြားပြီပဲဒါဒီယုံခရစ်ယာန်တွေယုံကြည်သူတွေမဟုတ်ဘူးဖြစ်တယ်နော်ရလားကျွန်တော်တို့ကမြေကြီးပေါ်မှာနိုင်ငံတော်မှာပါလဲဆိုညင်သက်ချင်းကိုကျွန်တော်တို့တည်လာမယ်နောက်ပြီးဘုရားကိုတည်ကျွမ်းခြင်းကိုတည်လာမယ်အမလို့အထဲတွေကနေစိတ်မချမ်းသာဖြစ်မှုတွေအလိုမကျမှုတွေခွင့်မလွတ်နိုင်ခြင်းတွေအားလုံးကျွန်တော်တို့ငြိမ်းစေရမယ်ဒီထောက်ရာဘုရားရဲ့ဝိညာဉ်တော်အပြည့်အဲ့ဒါမလို့ထိုကာလ၌ရေရှဲ၏အမြင့်သည်ပေါ့ပြီးလူများအဖို့ထူသောအလံဖြစ်လိမ့်မည်ထိုအလံ၌တပားမျိုးသားတို့သည်စီးကပ်ကြလိမ့်မည်နော်အဲ့အလံထဲမှာအကုန်လုံးဝင်လာချိန်ခွတ်တော်မူရာအရက်သည်လည်းဘုံကြည့်လိမ့်မည်ထိုကာလ၌ထာဝရဘုရား၏လက်တော်ကိုဆန့်၍ကြံ့ကျွန်းသောကိုရော၏လူတို့ကိုအာရှုရိပြီအဲ့တော့အနောက်ပိုင်းမှာကျွန်တော်အဲ့တော့အသေးစိတ်ကျွန်တော်တို့ပြောပါတော့မယ်နော်အခုကအချိန်ကလည်းကျွန်တော်တို့သိနေပြီပေါ့နော်အဲ့တော့ကျွန်တော်ပြောပြချင်တာပါလဲဆိုရင်ဒီနိုင်ငံတော်တည်ထောင်မှုပေါ့နော်ခရစ်တော်ရဲ့အုပ်စိုးခြင်းသွားမှုဆိုထာဝရဘုရားရဲ့ဝိညာဉ်ခုနှစ်ပါးကျွန်တော်ကပို့လိုအပ်တယ်။ကျွန်တော်အလိုပတ်ဝန်းကျင်လေတူးကိုကျွန်တော်တို့ဖန်တီးနိုင်တယ်။အာမင်။လောကကြီးရဲ့ယဉ်ကျေးမှုတွေကျွန်တော်တို့သင်ရမှာမဟုတ်ကျွန်တော်တို့ယဉ်ကျေးမှုလောကကြီးကိုကျွန်တော်တို့သင်ပေးရမှာဖြစ်တယ်။သွားမှုရမှာ။ဖာဖျာကိုရောမားစားပါ။ကိုရောကျွန်တော်တို့အရောက်တိုင်းကထာဝရဘုရားရဲ့ဝိညာဉ်ခုနှစ်ပါးနဲ့ပြည့်စုံစေပါ။ဘုန်းကြီးချင်းအလုံးစုံကိုရောကိုပေးရပြီးသခင်ရှုနာမနဲ့ဆုတောင်းနေဖာဖျာရှင်။